င်းခံနဲ့မတွေ့တာမမြင်တာတော့လေပုတ်တီတွေ့ရင်မပဲလူစိတ်ဆိုသည်မှာဒီတဘောပဲမင်းမရတာကမှလူချင်းကြပြန်မေခက်ခဲတော့လေရအောင်ချူပြမလေယူပြမလေအမြင့်မှာမဝင့်မှာနဲ့လေပန်းကလေးချည်ရင်ထူရက်သူတကျူနာညွရင်မလာမေအတွေ့မြင်ခြင်းရင်ခံနဲ့မတွေ့တာမမြင်တာတော့လေပုံကြည့်တွေ့ရင်မပဲလူစိတ်ဆိုသည်မှာဒီသဘောပဲမင်းမရတာကမှလူချင်းကြပြန်မေခက်ခဲတော့လေရအောင်ချူပြမလေယူပြမလေအမြင့်မှာမဝင့်မှာနဲ့လေချူရဲသူတကျူနာညွရင်မာလာမေတွေ့ရဆုံးရမြင်နေရပြန်တော့လေကိုယ်အချစ်စိတ်ကိုတားစီလို့ပဲမရနိုင်ပြန်မေမချစ်နိုင်အောင်လဲကြိုးစားနေမဖြစ်နိုင်တော့လဲသိခဲ့ပေချစ်တဲ့သူရဲ့မောင်ပဲသူနဲ့နေရမလဲကြာလေလေချစ်တဲ့စိတ်ကခိုင်မြဲလေလေအချင်းဦးရေနာထောင်မမေတသက်မှတယောက်တည်းဆွဲလန်းချင်းလေမခွဲရန်ချင်းဝေမေပေါ်မြေတာထားရာကြာလေလေခိုင်မြဲလေလေကြာလေလေจิตတဲ့စိတ်ကခိုင်မြဲလေလေအချင်းဦးရေနာထောင်မမေတတ္တမာတယောက်แท้ဆွဲလန်းချင်းနေမခွဲရန်ချင်းဝေမေပေါ်မြစ်တာထားရာကြာလေလေခိုင်မြဲလေလေကိုတီကိုရင်နဲ့မပြောစရာဆိုရင်ချစ်တဲ့သူအပေါ်ချစ်တယ်ဆိုရာမုံမို့မပါပဲအလားပေါင်းထောင်စုကိုယ်စိတ်ကိုညှောင်ပြူလဲလေမတုံလို့ပါမေပေါ်မြစ်တာမြဲနေကြာလေလေခိုင်းမြဲလေလေကိုတီကိုရင်နဲ့မပြောစရာဆိုရင်ချစ်တဲ့သူအပေါ်ချစ်တယ်ဆိုရာမုံမို့မပါပဲအလားပေါင်းထောင်စုကိုယ်စိတ်ကိုညှောင်အောင်ပြူလဲလေမတုံလို့ပါမေပေါ်မြစ်တာမြဲနေကြာလေလေခိုင်းမြဲလေလေတွေ့ရဆုံးရမြင်နေရပြန်တော့လဲကိုယ်ချစ်စိတ်ကိုတားစီလို့ပဲမရနိုင်ပြန်လေမချစ်နိုင်အောင်လဲကြိုးစားနေမဖြစ်နိုင်တော့လဲဘိတ်ခက်ပေချစ်တဲ့လူရဲ့မောင်ဘသူနဲ့နေရမလဲ